င်္ဂလာပါရှင် Local News Channel ကနေနောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးပါမယ်အခုပထမအဆောင်တင်ဆက်ပေးမှာကတော့ရန်ကုန်တိုင်းမြို့နယ်များရှိရက်ကွက်များနဲ့ကျေးရွာတွေမှာတရက်ကွက်လျင်လူငယ်လေးဦးမှ50ဦးထိလာမယ့် April လတွင်စစ်မှုထမ်းရန်နာမည်နေတကွာစင်ကောတချို့ရက်ကွက်တွေမှာမဲ၌ရွေးချယ်ရန်ကုန်တိုင်းမြို့နယ်များရှိရက်ကွက်တွေနဲ့ကျေးရွာတွေမှာတရက်ကွက်လျင်လူငယ်လေးဦးမှ50ဦးထိလာမယ့် April လတွင်စစ်မှုထမ်းရန်နာမည်နေတကွာယမန်နေ့ညပိုင်းမှာစတင်ပြီးစင်ခေါ်စာတွေစတင်ဖြန့်ဝေနေပြီးတချို့ရက်ကွက်တွေမှာလူငယ်တွေကိုမဲ၌ရွေးချယ်နေကြောင်းသိရတယ်မန္တလေးဆက်သွယ်နေမနက်ပိုင်းမင်္ဂလာတောင်ညွတ်မြို့နယ်ထွေထွေအောက်ချုပ်ရေးမှူးဦးစီးဌာနရုံမှာစီဝေးခေါ်ယူခဲ့ပြီးအသက်24နှစ်မှအသက်30နှစ်ကြားအရွယ်လူငယ်တွေကိုဦးစားပေးစစ်မှုထမ်းခိုင်းမည်ဖြစ်ကြောင်းရှင်နဲ့မထွက်ခိုင်းမဲ့တပ်လုံးကြော်ရေးအတွက်နိုင်ငံတော်ပို့ဆောင်မည်ဖြစ်ကြောင်းစစ်ကောင်စီဌာနဆိုင်ရာတွေကပြောဆိုကြောင်းသိရတယ်မနေ့မနက်မဝတရုံမှာစီဝေးခေါ်လုပ်တဲ့အခုခေါ်မဲ့လူငယ်9000ကိုအသက်24နှစ်ကနေအသက်30နှစ်ကြားခေါ်မဲ့ကလေးဖယ်တွေပထမတော့မပါသေးဘူးတထဲကစစ်သားတွေရှေ့တန်းကုန်ထွက်ခိုင်းမှမဟုတ်ခုခေါ်တဲ့လူငယ်တွေကိုနောက်တန်းမှာတက်ဆောင်ဖြစ်ထားမဲ့လက်နက်ကင်စရာမလိုဘူးအစီဝေးကိုတက်ဆောင်ရရက်ကွက်အုပ်ကြီးနဲ့စံဖို့တွေအဓိကတက်ကြတယ်လာဝကရုံမှာစင်းနေစတောင်းတယ်လို့မင်္ဂလာတောင်ညွတ်မြို့နယ်ရက်ကွက်အုပ်ချုပ်ရေးဖွဲ့ဝင်တယောက်ကပြောတယ်ရန်ကုန်တိုင်းကမူမြို့နယ်နဲ့ကွန်းချံကုန်းမြို့နယ်တွင်ရှိကြရီမှာစစ်မှုထမ်းရန်အတွက်ယမန်နေ့ညပိုင်းလူငယ်တွေကိုမဲနိုင်ခိုင်းကြောင်းကွန်းချံကုန်းမြို့နယ်တော်ကလူးကြရီမှာလူငယ်တချို့ယမန်နေ့ညပိုင်းမဲပေါပီးရနောက်ရခုမနက်ပိုင်းမှာစစ်တပ်ကလာရောက်ခေါ်ဆောင်သွားကြောင်းသိရတယ်။စစ်တပ်ကအုပ်ကြီးအိမ်မှာပဲမဲနိုင်ရတဲ့တရွာကိုနှစ်ဦးနှုံးနဲ့ရွာတွေလိုက်မဲနိုင်ခိုင်းတာမနေ့ညကတော်ကလူးရွာကမဲပေါက်တဲ့လူငယ်များကိုဒီမနက်၈နာရီမှာစစ်တပ်ကသူတို့နဲ့တခါတည်းခေါ်သွားဖို့အထောက်ပြင်ခိုင်းနေမိဘကိုကတော့ခိုင်းနေဟုဒေသပြည်သူတယောက်ကပြောဆိုထားတယ်။ရန်ကုန်တိုင်းကမူမြို့နယ်ပြာမှုကျေးရွာအုပ်စုမှာလည်းလူငယ်တွေကိုစစ်မှုထမ်းရဲ့မက်လ23ရက်နေ့မှာမဲနိုင်ကိုင်းပြီးစစ်မှုထမ်းမဲပေါက်သူတွေမှာမောင်ကိုလင်းအပဦးစိုးအောင်မောင်သက်ထွန်းမင်းအပဦးတန်းထေမောင်သက်ဝေလင်းအပဦးလာညွန့်တို့စစ်မှုထမ်းမဲပေါက်ကြောင့်သိရတယ်။အလားတူရန်ကုန်တိုင်းလဲကွမြို့နယ်ဖောင်ကြီးကျေးရွာအင်းတိုင်ကျေးရွာပါဝင်ကျေးရွာတွေမှာယနေ့လူငယ်တွေကိုရက်ကွက်အုပ်ချုပ်ရေးမှူးရုံးသို့ဆင့်ခေါ်ပြီးဧပြီလစစ်မှုထမ်းမဲ့လူငယ်တွေအတွက်ဆိုကမဲနိုင်ကိုင်းနေကြောင်းသိရတယ်။လဲကွမြို့နယ်အင်းတိုင်ကျေးရွာမှာဒီနေ့စစ်မှုထမ်းမဲ့လူငယ်တွေကိုနာမည်စင်းသွင်းကောက်ထားတာမှာရက်ကွက်ရုံမှာမဲနိုင်ခိုင်းတယ်လို့ဒေသပြည်သူတယောက်ကပြောဆိုတယ်။ထို့အတူမင်္ဂလာတော်မြို့နယ်နှင့်မြင်းဆောင်ကာကြီးရက်ကွက်မှာစစ်မှုထမ်းရန်အတွက်လူငယ်50ဦးနာမည်စင်းသွင်းဆင့်ခေါ်လိုက်ပြီးယနေ့မှစစ်တပ်ကလာခေါ်မြူဖြစ်ကြောင်းလည်းသိရပါဗျာ။တို့ဒုမြို့နယ်များအလုံးမှာဧပြီလမှာပထမအဆုံးစစ်မှုထမ်းမဲ့လူငယ်တွေနဲ့စစ်တိုင်းစစ်မှုထမ်းကြမဲ့လူငယ်တွေအမည်စင်းနဲ့ကိုရဲရစဝင်းတွေကိုကောက်ခံနေပြီဖြစ်ကြောင်းလည်းသိရပါဗျာ။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့မုံရမျိုးအလဲရှိစစ်ကောင်စီရဲ့အင်းဝပန်းစီးနှင်းခံရပြီးဗန်မနေဂျာမျိုးသမီးကိုဖမ်းဆီးခေါ်ဆောင်သွားစကိုင်းတိုင်းမုံရမျိုးအလဲရှိစစ်ကောင်စီရဲ့အင်းဝပန်းစီးနှင်းခံရပြီးဗန်မနေဂျာမျိုးသမီးကိုဖမ်းဆီးခေါ်ဆောင်သွားကြောင်းဒေသခံတွေကပြောရင်းရမန်နေမက်လာဆက်သွဲနေနေ့လယ်တနားခန့်ကမုံရမျိုးလယ်နိုင်စင်နဲ့မြို့တော်ခမ်းမကြားရှိအင်းဝပန်းကိုကားတစီးနဲ့လက်နက်ကင်လူတစုကဝင်ရောက်လာပြီးဗန်မနေဂျာမျိုးသမီးကိုဖမ်းဆီးခေါ်ဆောင်သွားခြင်းဖြစ်ကြောင်းဒေသခံတွေကပြောရင်းအခင်းဖြစ်အင်းဝပန်းကစစ်ကောင်စီတပ်ဆွဲရာမြို့တော်ခမ်းမနဲ့အနီးဆုံးမှာရှိနေတဲ့ကြားကဖြစ်ပွားခဲ့မြို့ခံတွေကအံ့ဩနေကြတယ်တော်တော်ပြည်ရဲလင်းကားရီလောက်ခြားတဲ့အိမ်ကလူတွေတောင်မသိကြဘူးမြို့တော်ခမ်းမနဲ့နီနီလေးဘန်စည်းခဲ့ရပြီးမြို့ရဲရုပ်ရုပ်တက်တက်ဖြစ်တဲ့ဟိုနာဖန်ဒီနာဖန်တွေလောက်တဲ့ဘန်ကပောက်ပိတ်ပြီးအထဲမှာပဲလှုပ်လှုပ်ကြတာမြို့တော်ခမ်းမနဲ့နီးတယ်ဆိုပြီးစစ်တပ်ကိုခေါ်မထားတာဟုမုံရမြို့ခံတယောက်ကပြောတယ်ယနေ့မတ်လ14ရက်မနေ့ခင်ပိုင်းမှာအင်းဝဘန်မှာစစ်သားတအုပ်ဆောင်နေသူကိုတွေ့ရပြီးအနည်းဝင်ကျင်ဆိုင်ကနေအားလုံးပိတ်ထားကြောင်းမုံရမြုတ်ခန့်ချုပ်ကပြောထားပါတယ်။စစ်ကောင်စီဘက်ကဖြစ်စဉ်တွေငွေကျပ်300ပါသားကြောင်းလဲဝါဒဖြန့်ထားပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့တမညာညာစစ်မှုထမ်းဘွားနဲ့ဖြတ်တန်းခဲ့ရသူတအုပ်မြောင်လိုက်ကပေါ်လောင်းတန်းနဲ့စင်ပွဲခန်းနာတိုင်းအရာရှိလောင်းနေရနိုင်ငံကအားကိုရမဲ့ရရင်ထူးချွန်တဲ့စစ်တဲကောင်းများဖြစ်ရန်အမြဲလိုပြောကြားလေးရှိတော်လဲသူကိုယ်တိုင်မှမူတတန်းတလျှောက်တိုက်ပွဲကြီးနှစ်ပွဲသာဆင်နွှဲခဲ့ပြီးကောက်ကွဲဦးစီးချုပ်ဘွားအထိတမညာညာရေးချင်းမျိုးနဲ့တက်လန်လာခဲ့သူဖြစ်သူအစချီကအေယဝတီရဲ့အင်္ဂလိပ်ပိုင်းကဏ္ဍမှာရေးတော်လာခဲ့တာကိုကောက်နှုတ်တင်ပြပါရယ်ရှေ့တန်းထွက်ခါအနီးတိုင်းသူ၏ရှေ့အင်ဂျီမြေပုံထဲထက်အဲ့ဒီထဲမှာဗုဒ္ဓရုပ်ဘွားတော်အသေးလေးအားအမြဲလိုထည့်ယူလာလေးရှိသူဖြစ်သူကိုပြောစမှတ်တွင်ခဲ့သူဖြစ်တယ်။ထောင်ကွ89ဘိုးတင်နှန်းကြောင့်ပတ်စဉ်19ဆင်းဖြစ်ပြီးကျောင်းဆင်းလျင်ဆင်းခြင်းမှော့ပြီးမှခြေဆိုင်တဲ့ထို့စဉ်ကရှမ်းသနက်ကိုင်းတက်ရင်တက်ယခုခမရ313တို့တာဝန်ချတာပေးခြင်းခံခဲ့ရတယ်။တမတာဟောင်ဘိုးသိန်းစိန်လည်းအလားတူပွဲဥထတာဝန်ပေးခြင်းခံရပြီးဘိုခင်ညွန့်တီလည်းတက်ခွဲမှုဖြစ်ထမ်းဆောင်ခဲ့တက်ရင်လည်းဖြစ်တယ်။ထောင်ကွာ89မှာအမှတ်89ချင်းမြတ်တမဌာနချုပ်ဦးစီးကုတ်ကဲမှုနဲ့ဗိုလ်ချုပ်ထွန်းရင်ဦးဆောင်ဆင်နွှဲမဲ့မင်းရနိုင်စစ်စင်ရေးမှာမင်းအောင်လိုင်ရှမ်းသနက်ကိုင်းတက်ရင်တက်ကဗမာပြည်ကွန်မြူနတီပါတီတက်တွင်နဲ့တန်လင်းမြင့်ရှေ့ချန်းရခုဝပြည်နယ်ရှိမိုင်းလာနဲ့ဖော်မဒေတာတွေမှာတိုက်ခိုက်ခဲ့ရတဲ့ထိုအချိန်ကအသက်23နှစ်သားရှိတဲ့မင်းအောင်လိုင်ကထောင်လိုင်းအရာရှိဖြစ်တာဝန်ယူခဲ့တယ်
မင်းအောင်လိုင်ကရှောတနက်ကိုင်တရင်ဒီမှာတောင်ဝင်ထန်းဆောင်ရည်သူကိုကောင်းရွေးဝစ်စားစားပြောလို့ရှိတော်လဲသူဤကဏ္ဍကတရင်ထဏာကျုံမှာပေးပို့တော်တဲ့နေကိုတရင်မှုထံပြမီစင်ခံရတဲ့အလုတ်သားဖြစ်တဲ့ ဘောကျောက်ထုံးကထောင်ကွာ87မှာနမဲကျော်ကွမ်းလုံရက်40တိုက်ပွဲကြီးကိုဦးဆောင်ဆင်နွှဲခဲ့သူဖြစ်တဲ့ဘောကျောက်ထုံးကမြန်မာမျိုးပုံစုံဝင်သောမဲ့ရေးမှာကာကွယ်ပေးခဲ့တဲ့ဂုံရောင်ထုံးပြောင်နဲ့တမိုင်းစင်လာရှိခဲ့သူဟုဘောကျောက်ထုံးရဲ့ကြောင်းရေးသားခဲ့တဲ့ကလောင်မြေမောင်ဆွေတက်ခေါ်ဗိုလ်မှူးကြီးညွန့်ဆွဲဆောင်မှာမင်းအောင်လိုင်းဒီအမှားစာရေးပေးခဲ့တယ် ထို့သောမာဇာရေးပေးခဲ့တော်လဲထိုးစားဥမှာသူ၏ခန်းခန္ဓာသည်အနေချင်းမြတာပါရှိခဲ့တယ်မင်းအောင်လိုင်းသည်မင်းအောင်စစ်စင်ရေးပြီးမှရန်ကုန်ဝေးတင်တက္ကသိုလ်မြမစာဌာနမှကတိကတော်ကျူလာနှင့်လက်ထက်ခဲ့တဲ့သာသမီနှစ်ယောက်ထုံးကားခဲ့ပြီး၎င်းတို့နောက်ကရခုကားတိုင်းပြည်စီးပွားရေးမှန်သမျှလဝကြီးဥက္ကအချမ်းသာဆုံးတစ်ထည်ကြီးဖြစ်လာခဲ့ကြတယ်ထို့တော်လဲဗိုလ်ချုပ်ထူရင်ကိုရောင်ထုံးပြောင်
င်းအမိတွင်ခဲ့သည့်ဖြစ်လာခဲ့တယ်။ဒေါန်ဆန်းစုကြည်ရက်သားဆိုရလက်ထက်မှာရန်ချင်းပင်ဆိုတဲ့အကောင့်နဲ့ Facebook မှာလက်ရှိကာကွယ်ဦးစီးချုပ်မြောက်လဲတက်ဆွန်မီတိုက်ခိုက်ခဲ့မှုတဲ့တိုက်ပွဲမျိုးကိုပြောနိုင်ရင်စင်ကတ်တန်ကိုတသိန်းဖြစ်ပေးမယ်ဟုစင်ခေါ်ခဲ့မှုတဲ့ထို post ကိုမြင်ဒေါသထွက်လာရှိတဲ့မြောက်လိုက်လက်အောင်အမှုထမ်းခဲ့တဲ့ပိုကြီးဝင်းကိုမှတက်ကြောက်ကြီးနဲ့အတူတွဲတိုက်ခဲ့ရတဲ့ဝမ်ခါသိကော့မူယာတိုက်ပွဲဟုသောအမည်နဲ့စာအုပ်ရေးသားထုတ်ဝေလာခဲ့ပါတယ်။သူ၏စာအုပ်ကရည်ရွယ်ချက်အထမမြောက်ဖွယ်မြောက်လိုက်ရဲ့တိုက်ဆွန်ရင်ညံ့ဖြစ်မှုကိုဖော်ထုတ်လိုက်သလိုဖြစ်သွားခဲ့ရတယ်။သူ၏အယူသီးမှုအယောင်ဆောင်လက်ဖွဲ့တွေကိုအကုန်နေမှုလို့ပေါ်လင်းသွားခဲ့ရတယ်။ထံကွာ89ကဲနူးကတိုက်ခိုက်ခဲ့တဲ့ဝမ်ခါသစ်တိုက်ပွဲမှာမြောက်လိုင်းသည်ဗိုလ်ကြီးစစ်နေသားရှိပေးသေးတယ်၎င်းတို့တပ်ဖွဲ့မှာအတိုင်းမြန်မာနယ်ဇက်ရှိ KNU တို့ရဲ့ဝမ်ခါသစ်စခန်းကိုထံကွာ89တနည်းလုံးနှိပောင်းတိုက်ခိုက်ခဲ့ကြတော့လဲစခန်းကိုသိမ်းပိုင်နိုင်ခြင်းမရှိဘူး KNU တို့ရဲ့အမြောက်ဆန်တဲ့ကြီးစံများကြားမှာမြောက်လိုင်းကသူ၏ရင်ဘတ်မှာလွှဲထားရတဲ့မြေပေါ်ညွန်ပြဆောက်ထဲတဲ့အိတ်ကတ်ထဲမှာဗုဒ္ဓရုပ်ပွားတော်လေးကိုသူ့ဟာအနေမကျအောင်အမြဲလိုထည့်ထားခဲ့ရှာတယ်ထိုတိုက်ပွဲမှာသူကိုယ်တိုင်ဦးဆောင်ပြီးရွရွချွန်ချွန်တိုက်ခိုက်ခဲ့ခြင်းမျိုးမဟုတ်ဘဲလက်အောင်ငယ်သားတွေကသူ့အားကာကွယ်ပေးထားခဲ့ရသည့်ဝင်းကိုရဲ့စာအုပ်မှာပါရှိလာခဲ့တယ်။တရရှိတမ်းမှာမွေတကောင်ကဝင်းကိုရဲ့ဘိုက်ပေါ်ရှော့ကနက်ဖြတ်ကြားသွားသည်ကိုတွေ့လိုက်ရပြီးမင်းအောင်လိုက်ကဒါဟာနမိတ်ပြတာပဲဒီစစ်စင်ရင်မှမင်းပါပဲလှုပ်လို့အန်နေမရှိတော့ဘူးလို့အားပေးခဲ့သည်ဟုဆိုတဲ့ဤဒီကိုကြည့်ကမင်းအောင်လိုက်ဒီအယူသီးပြီးအတိတ်နမိတ်တွေကိုမျက်စိမိတ်ယုံသူဖြစ်ကြောင်းသိရတယ်။နောက်ထပ်ထင်ရှားစေခဲ့ပြန်သည်က2020ရေကောက်ပွဲမတိုင်မီဖေဖော်ဝါရီလ29ရက်နေ့မှာပကံရှိထင်းလုံမင်းလို့ဖျားအား၎င်း၏မိသားစုထီတော်တင်လှူခဲ့တယ်။2021မှာသမရဖြစ်ရည်မှန်းထားပြီးအခုလိုပြုလုပ်ခဲ့ခြင်းလည်းဖြစ်တဲ့အာနာသိမ့်မင်းနောက်မှာလည်းမဟာဝိဇ္ဇာထိုင်တော်မူရုပ်ပွားတော်ကြီးဆောက်လုပ်ကိုယ်ခွင့်ချင်းစင်ဖြူတော်နဲ့ဗရမားချင်းအားလည်းမရအယဆောင်ကျင်းနိုင်ခဲ့ပြန်တဲ့ဘာသာရေးခန္ဓာတိုင်းမှာလည်းရတရားသဘောအရရန်သူကိုအောင်းနိုင်စေရန်အောင်းပြီးအောင်းပြီးဟုအမြဲလိုကြွေးကြော်လေးရှိပါတယ်။ထို့သောအမြဲလိုကြွကြော်နေတော့လဲလက်တွေမှာဒါစင်ပေါင်းများစွာရှိမျိုးတွေ၎င်း၏ရန်သူများလက်တို့လေးလဆွေအချိန်တော်တွင်ကြောက်သွားပြီးတိုင်းပြည်အားမနှဲထိန်ချုပ်ထားတဲ့အချိန်နေဆိုင်လာခဲ့တယ်။ဤဒီကိုကြည့်ကတခါကတိုက်တိုင်းအောင်ဟုသမိုင်းတွင်ခဲ့တဲ့မြမတမတော်ကို၎င်းကိုယ်တိုင်ဖျက်ဆီးခဲ့သည်ကိုတွေ့နိုင်ပြီပဲဖြစ်ပါတယ်။သတင်းစာရလေးကဒီလောက်ပါပဲရှင်။နောက်ဆက်အပိတ်ကြအတွက်ထူးမြင့်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လည်းချမ်းမြေ့ကြပါစေရှင်။